ဒီတက်တော်ဟိုအောက်ကတည်းငယ်ငယ်တုန်းကဆိုလေအဲဆွဲချင်းတောင်းနဲ့လိုက်အဲ့လိုမျိုးတက်ငင်ကိုလိုက်တာအမခုံနေပါလေကာငယ်ငယ်လေးပဲရှိသေးရဲ့အဲ့ပြီးညပြန်လာပြီဆိုလို့ရှိရင်ကားမအဲ့ပြီးတက်ကြီးဟာပြင်မန်းရောတိလာအဲ့လိုမျိုးပေါ့နော်ဆူရဲဆိုတာအမနဲ့သူနဲ့ပြင်အသေးအဖွဲလေးနေသူများလို့တခြားဟာတွေမဟုတ်ဘူးဟာလဲဆိုတော့ပြည့်စည်မလဲလို့တော့ပြည့်စည်မလဲဆိုတော့လေတနေ့ကိုသူကနှစ်ကြိမ်တော့လဲတယ်အမမရဖုန်းလေးတစ်ဆက်ရှိမရတော့အတောင်းချမ်းအဲဆိုတော့သူစိတ်ညစ်တယ်အဲသူကလဲရတယ်အချင်းချင်းခက်ခါပေါ့အဲ့တော့တော့မလဲခြင်းလဲပြီးပြီလို့ပြောလဲအမမရဘူးတဲချက်နေတယ်အနေလဲအဲ့ဒါပဲမတည့်တာဂျန်နာအကုန်တည့်ကဲဒီနေ့ကဟိုနှစ်ဆန်းပေါ့နော်ဒီ2024ရဲ့ပထမရက်လေးလည်းဖြစ်တယ်ရွှေဘုံဖျားမှာဒါကတော့ဝဲလေးပြေးမယ်ဆိုတော့တပည့်လေးနဲ့အတူတူပေါ့ဒါနှစ်သက်ကိုကျိုးစိုးတဲ့နေ့တက်တာပါဟုတ်ဒီကားထဲမှာတော့ပါဝင်လာမသိရဲ့ဘယ်နေရာလဲဆိုတာတိတိကျကျတော့မမေးဖြစ်သေးဘူးဘာဖြစ်ဆိုတော့ဟိုဖုံးဆက်လာတယ်ပေါ့နော်ဖုံးဆက်လာပြီးတဲ့အခါမှာမပါတယ်ပါညာဆိုတော့ရှေ့တကားနဲ့လည်းရက်လေးနည်းနည်းညှိအောင်မှာပေါ့အခုနောက်ပိုင်းကျတော့သူလည်းအဲ့လိုနည်းနည်းလေးအားတဲ့အချိန်ကျရင်ကိုကတော့သူ့အဖော်ပေါ့နော်အဖော်ပြပေါ့ကိုတယောက်တည်းတည်းစားလို့ရှိရင်ကိုသမီးလေးပါတော့လဲပို့ပြီးတော့ကောင်းတာပေါ့အားလာပါပဲ။သွားတဲ့လာတဲ့ကမှာတော့အားကိုရပါတယ်။အိမ်မှာလည်းတချို့ဟာရတော့လဲအားကိုရပါတယ်။အမှုကိစ္စပေါ့နည်းနည်းပပတော့သူဝိုင်းကူလုပ်ပေးပါတယ်ဟုတ်။ဘယ်လိုပဲဒီကနေ့ကျွန်တော်ပြောရတဲ့အနေနဲ့ရတယ်။အာပါရပါလား။အေးပါရပါလား။ပါရပါလားဆိုတာဒီကတခါတော့အချိန်ညတော့သူကမနေရအောင်။အမလေး။အဲ့ဘယ်တကယ်ယူ။အဗယူပုစကေတဲ့။ဒီရေညာလေးဆိုတော့ဒီလေလိုမျိုးလေအဲ့လိုပုံစံမျိုးသဘောကျတယ်အမေရဲ့။တော့ဒီလိုလည်းတော့ပူတယ်ပေါ့ကြာတော့ကမပါဘူးကမှတော့သူကပြောတာပါတယ်ဆိုပြီးတော့သူ့မင်းရင်လည်းအိမ်မှာဆိုလည်းလို့ပါလားဆိုမပါဘူးပဲအတကူလိုက်မလားဆိုလည်းမလိုက်ဘူးပဲလေအရင်တော့ငငယ်လေးတည်းတောက်လျှောက်တော့ဝါသနာမပါဟိုကြီးလာတော့လည်းသူတို့စိတ်တွေတမျိုးဖြစ်သွားတာဖြစ်မှာပေါ့နော်အဲ့လိုလေးရှိမှာပေါ့သူနည်းနည်းလေးတော့ဝါသနာလေးပေါ့ပါလာတယ်ဆိုတော့ကိုယ့်ရဲ့ရိုက်ခွေးလိုက်တာတို့အဲအဲ့လိုမျိုးလေးမိန်းသမီးတွေတွေ့တဲ့အခါမှာသူတို့ရဲ့ဒီစိတ်ကြောသက်စိတ်မှာသူတို့ဖြစ်ချင်တဲ့စိတ်တွေတော့ဖြစ်လာတာဖြစ်မှာပေါ့အခုလောလောဆယ်ရတော့သူ့ကိုစာပဲပေါ့နော်ဒီဒါသူတို့ဒီသူ့ရဲ့အရွယ်လေးတကူရလာလို့သူဝါသနာပါတယ်ဆိုလို့ရှိရင်တော့လေဒါကိုကလုတ်ပြရမှာပေါ့အဲအဲ့လိုမျိုးပဲရှိရပါသူသူကြံတာတော့သူတို့ဘာဖြစ်ရမညာဖြစ်ရမမဟုတ်ဝါသနာပါရင်တော့လုတ်ဒါပေမဲ့ဒီအရွယ်နဲ့ဒီအချိန်မှာတော့မလုတ်စေချင်သေးဘူးလေဘာဖြစ်ဆိုတော့နည်းနည်းဘယ်လိုပြောမလဲစာဘက်တွေသူတို့စိတ်ဝင်စားတော့မှာမဟုတ်တော့ဘူးဒီလားဒီတဲရောက်သွားရင်ဒါပဲဖြစ်တော့မှာလေဟုတ်အဲကြောင့်သူတို့ရဲ့ဟိုပန်းတိုင်လေးတကူရောက်ပြီဆိုတော့မှာသူတို့စိတ်ဝင်စားလို့ရှိလို့ရှိရင်ဒီဟာဟိုမှာလမ်းကြောင်းပေးမှာဒီနေ့ကကြတော့တမီးရဲ့အမေတယောက်တည်းပေါ့အဲအမေတယောက်တည်းဖះသွားမှာလေဖះတော့ဖះတွေပဲတော့သူအဲ့လိုမျိုးသွားချင်တယ်အဲ့လိုဖះဆိုသူကပြောတော့ပြောသေးတယ်အဲ့လိုမျိုးမမေရဲ့တပတ်ကိုတစ်ခါတော့တော့သွားအောင်မအေဂျင့်နေတဲ့ဖះသွားတာဆိုတနေ့ကလည်းအမတို့သွားသေးအောင်ခရစ်စမတ်နေ့ရလဲဆိုတော့အဲ့ဆိုတော့ဒီမနက်ဆိုတော့သူလိုက်တယ်အမေမနက်တော့တော်ရုံဆိုတော့မနက်အစော်ကြီးတွေပဲဆိုသူနှိုးလို့မရဘူးအခုကတော့သွားမယ်ဆိုတော့လိုက်လာအဲသူကအေးတာတော့အေးတယ်အေးတာတော့အေးတယ်အိမ်မှာလည်းသူတတောက်ကိုတတောက်ပဲအဲ့လိုမျိုးပဲသူကအဲ့လိုတော့နေတတ်တယ်အေးဒါကတော့အဖေနဲ့တူတာအဖေနဲ့လုံးတူပါဘူးအဖေလည်းသွားပါသူကသူ character ပေါ့ဟုတ်တယ်ညီမလိုပဲတခါတည်းကျရင် तू ကကိုယ်သမီးဆိုတာတော့မှမေ့အမအမအော်ဟိရန်ဖြစ်အဲ့လိုမျိုးသိရမလားအဲဘာဖြစ်တယ်ညာဖြစ်တယ်အဲ့လိုအမမအမကလေးမွေးတာလည်းဆိုတော့မေ့ငါငါသမီးပါလားပေါ့နော်ဒါတော့ကြီးွားလို့လေကိုယ်စိတ်ထဲမှာအဲ့လိုမျိုးဖြစ်နေညီမလိုပဲပေါ့မှာလေပါတော့ဗောသူကမပြောဘူးအခုကဲပဲအမားတို့အမားဆိုလို့ရှင်တငယ်ချင်းပေါင်းတဲ့နေများတယ်ဗောနော်သွားကြတယ်ဆိုင်းဆိုင်ထိုင်းနေဆိုလဲသူကသူနေတာတရောက်မှာအဲသူကသူဖုန်းတစ်လုံးနဲ့နေအဲအားလုံးနဲ့မှဒီလိုနေဟုတ်ဗျာအမေကအရင်ကတော့ feeling ခံရိုက်တယ်နောက်ပိုင်းကျတော့အမေကအမေခံလို့ဗောတို့ရိုက်တော့အဲ့လိုမပြောဖြစ်ဗောဒါပေမဲ့တငယ်ချင်းတွေကတော့လာပြောကြတယ်နေမေကတရုတ်ဆောင်လာဆိုတော့လာမေးကြတာရှိတယ်အာဟုတ်တယ်လို့ပြေးတူးဆောင်ဟုတ်ချင်းတတ်ပါရဲ့အမေကအဲ့လိုမျိုးဆိုတော့တရုတ်ဆောင်ဆိုတော့ကောင်းလားကောင်းတယ်တော်ကောင်းတယ်ကိုမင်းဆိုအမေရဲ့တငယ်ချင်းဖြစ်အမေရဲ့တူဖြစ်啊ဟုတ်တငယ်ချင်းတွေကြားထဲမှာလည်းအမေနဲ့အမေခံရတာပဲရှိရဲ့အာပြီးတော့အဲ့လိုတနေရရာရောက်ပြီဆိုလို့ရှိရင်လည်းနေမရချောလိုက်တာတော့အဲ့လိုပြောခံရရရှိရပေါ့နော်ပြီးတော့အမြဲတမ်းပြောတာကတော့ညီမရဲ့လူပဲဆိုတာအမေနဲ့ညီမရဲ့လူပဲဆိုတာတားမိလို့မထင်ကြဘူးဘူးမတရားမှမရှိဘူးတရားမှမတင်ဘူးအဲ့ဒါတော့ဟုတ်တယ်
အသမီးလို့ပြောရင်တော့လူတွေကမယုံရဘူးဘာဖြစ်တော့ရုပ်လေးလေးနဲ့နဲ့ကွဲနေတယ်လူတွေမစင်သူကကြတော့အသားပြူတယ်ပေါ့နော်အသားလည်းပြူတယ်ပြောသွားတရုပ်ရုပ်ပေါက်တယ်ပေါ့သူကကြတော့အမားတို့ရဲ့ဟိုဘယ်လိုပြောမလဲဟိုအမျိုးတွေအရအဲ့လိုပဲညီမဝန်ခွဲလည်းသူ့ရုပ်ပဲနောက်တဝန်းခွဲပဲဖြစ်နှဝန်းခွဲပဲဖြစ်အဲ့တော့သူ့ရုပ်ကလေးတွေပဲအကုန်လုံးဟိုကိုယ်နဲ့မတူဘူးညီမဆိုတော့ကျိတ်ဟုတ်လို့ညီမတို့ပြန်ပြောလာအားပြပါပြန်ပြောလာပြောကျိတ်ကျအဲ့လိုလည်းမဟုတ်ဘူးလို့အမေဆိုတာကအဲ့လိုညီမလို့ပြောလိုက်တော့အမေကနုရယ်ပေါ့အဲ့အဲ့လိုမျိုးအဲသူကအဲ့လိုမျိုးအမေကနုရယ်ဆိုတော့သူကျင်းနေတယ်အဲအဲ့လိုမျိုးမင်းချောရလို့ပြောတယ်ဒီလိုမျိုးလည်းပြောခဲ့တယ်ဘယ်လိုမျိုးထားကျင်လဲတဲ့အာဘယ်လိုထားကျင်လဲဆိုတော့အမေလိုချင်တာအကုန်လုံးဖြည့်ဆည်းပေးခြင်းပြီးတော့အိမ်ထဲခြံနဲ့အကုန်လုံးအိမ်ထဲခြံလိုလေးတိမ်းရှိဟာအမတ်တရားလေးနဲ့လာအေးမမချားတရားလဲဆိုတော့သူတိပြီးဟိုလောက်ဆိုရင်6နဲ့9နဲ့လောက်တည်းအတိပြီနော်6နဲ့9နဲ့လောက်တည်းအတိပြီအဲ့ရွယ်တည်းအတူတိရယ်ပြီးတော့သူနောက်ပိုင်းအမတို့2018 19ဆိုရင်သူအာ9နဲ့9နဲ့10နဲ့ဆိုတော့သူအမနောက်လိုက်နေပြီလားဒီတက်တော့ဘူအောက်ကတည်းငငယ်တော့ဆိုလေအဲ့အစွဲချင်းတော့လည်းလိုက်အဲ့လိုမျိုးတက်ငင်ကိုလိုက်တာအမခုံနေပါလေကာငငယ်လေးပဲရှိသေးရယ်အဲ့ပြီးညပြန်လာပြီဆိုလို့ရှိရင်ကောင်းပါအဲ့ပြီးပတ်ကြည့်ဟာသူပြန်မန်းတော့တိလာအဲ့လိုမျိုးပေါ့နော်ကြီးလာတော့လေဟိုကတိတ်ဘူဘူမလုတ်ခိုင်းပြတော့ဆိုတော့စားရရမ်းများတော့လေအဲ့ဒါနဲ့အမတိတ်မလုတ်ခိုင်းပြတော့တာကိုယ့်ရဲ့ဝေရောက်ပတ်စားတယ်ပေါ့နော်ဒီမှာကိုယ်ပထမဆုံးကြီးနေတာအတူကအဲ့လိုဘယ်လိုပြောလဲဆိုတော့တခါလေးကြာရင်အဲ့လိုပေါ့သူဝေဘန်နာရီလည်းရှိရပေါ့ဒီညာရီတော့မကောင်းဩဝစာဘယ်ညာမကောင်းစပင်ကမလိုက်ဘူးပေါ့အဲ့လိုမျိုးအခုဆိုလည်းသူ့ပြောတယ်ကိုတော့စပင်စီရသမီးအမေစပင်စီရင်ကောင်းလားစပင်ချရင်ကောင်းလားတနေ့ရသွားမယ်ဆိုရင်သမီးအမေဒီအင်းကြီးဝင်ကောင်းမအောင်အင်းကြီးဝင်ပါအဲ့လိုမျိုးပေါ့သူကကြတော့ဒါပေမဲ့အတွေးအမြင်တော့တိတ်မတူကြဘူးကိုကြိုက်တဲ့အင်းကြီးကိုမကြိုက်ဘူးသူကြိုက်တဲ့အင်းကြီးလည်းကိုမကြိုက်ဘူးအဲ့လိုမျိုးပေါ့ဟိုသူတို့ကကြတော့သူတို့ရဲ့ kiss တိုင်းအတူမျိုးအဲ့လိုမျိုးမိတ်ကပ်ဆိုလည်းအဲ့လိုမျိုးမမေပြင်နိုင်ရဘလို့အဲ့လိုပေါ့နော်များတယ်လို့ဘာလို့အဲ့လိုမျိုးတွေပေါ့အဲကိုကလည်းအဲ့လိုရမ်းဖြစ်ကြတာအဲ့ဒါပဲနော်ရမ်းဖြစ်တာအဲ့ဒါပဲမိတ်ကပ်သူ့မိတ်ကပ်လိမ့်လည်းမကြိုက်ဘူးအဲ့ဆိုတော့သူကသူ့မျက်နှာကိုသူကဒီတိုင်းပဲနေမယ်အဲ့ဆိုတော့အင်းဒီမျက်နှာမလှဘူးမလိမ့်လို့ချင်းလို့ချင်းမမေရကြည့်ပါလားမမေကလိမ့်ရင်ဘလို့မျိုးတွေညားတယ်ပေါ့အဲ့လိုနဲ့တနေ့တနေ့အပြင်းကောင်းတယ်အဖေဆိုအရန်စိတ်ညက်တယ်အင်းအဖေကလေအာနေလို့တာမင်းရောဟာတော်တော်ရမ်းဖြစ်တာပဲအဲ့ဒါပဲဖြစ်တာနေရာလဲသူမလိမ့်စေချင်းမလိမ့်မင်းနဲ့မဟုတ်ဘူးကိုကလည်းလိမ့်မင်းပဲအဲ့တော့လည်းအလိမ်ခံအဲ့လိုနဲ့ပဲတန်တရားလေအတူပဲချော်တယ်အမှမချော်ဘူးအတူပဲအတူကတခါတည်းကျစိတ်တူလို့လေတော့ဘရောမှမသွားဘူးဘာဖြစ်တယ်ညာမလိုက်နဲ့ပေါ့ကိုလုတ်ပေးတော့မခံလို့လေကိုဘူးပေးတဲ့အင်ကြီးမိုးဘူးကိုလာပြင်မိမခံအောင်အဲ့ဒါမလိုက်နဲ့ဆိုအပြည့်ကတော့ညနေကျရင်မစင်ကြဆာပို့လာဒီနေ့တော့တော့သွားဖို့သွားမှဖြစ်မဲ့အရာရှိအဲ့လိုဝဲဝဲမှဖြစ်မဲ့အရာရှိအဲ့လိုမျိုးအဲ့လိုမျိုးအဲ့လိုမျိုးအဲ့ဆိုတော့တခါအမေကပြန်ပြီးတော့ပေါ့နော်ဖြစ်သွားပြီဒီမှာသကားပြောမစင်ကြားနေအိုင်ဟုတ်တယ်အဲအဲ့လိုမျိုးမစင်ကြားနေအိုင်ခါလေးတိုင်ကိုလည်းသိပါတယ်အမကကြတော့တအားစုတယ်ဆိုတာအမနဲ့သူနဲ့ပြင်အသေးအဖွဲလေးနေသူများလို့တခြားဟာတွေမဟုတ်ဘူးဘာလဲဆိုတော့ပြည့်စည်မလဲလို့တော့ပြည့်စည်မလဲဆိုတော့လည်းတနေ့ကိုသူကနှစ်ကြိမ်တော့လဲတယ်အမမရဖုန်းလေးတစ်ဆက်ရှိမရတော့အတောင်းချမ်းအဲ့ဆိုတော့သူစိတ်ညစ်တယ်အသူကလဲရတယ်အချင်းချင်းခါခါပေါ့အဲ့တော့တော့မလဲခြင်းလှည့်ပြီလို့ပြောလဲအမမရဘူးတဲချက်နေတယ်အနေနဲ့အဲအဲ့ဒါအဲ့ဒါပဲမတည့်အာကျန်တာအကုန်တည့်